ဝန်ဒိုင်ရက်ရှင်ကိုကြော်ပြီးတက်တာမှာဖော်လိုဝါအများဆုံးအဖွဲ့ဖြစ်လာတဲ့ BTS တနေ့အတွင်း BTS အဖွဲ့ကသမိုင်းမှတ်တမ်းတွေကိုဇက်တိုက်ဆိုင်ထူနေတဲ့အချိန်မှာပဲအခုတော့တက်တာမှာဖော်လိုဝါအများဆုံးအနှုန်းပြင်းရှင်အဖွဲ့ဆိုတဲ့မှတ်တိုင်တက်တစ်ခုကိုလည်းဆိုက်ထူလိုက်ပြန်ပြီဖြစ်ပါတယ်အဖွဲ့ဝင်ခုနှစ်ဦးပါဝင်တဲ့တောင်ကိုရီးယားအမျိုးသားအဖွဲ့ BTS ကအခုသတင်းပတ
lian shi ni ba de aku ne a jin data bo ma guitar ne patat lo set nwe mu a shi so anupinya a phwe a phit bts ka mat chan win khe pi lo a phwe win chan kwet ya post taku ga ro aku ne a jin a ni social media bo ma retreat a khan ya song post phit khe ba de da a pye ne paw mya so a jin guitar a chang ne patat lo phaw pya khan ya mu a mya so a phwe le phit la khe ba de One Direction အဖွဲ့ဟာအခုနှစ်မှာသူတို့အဖွဲ့တက်တန်း၁၀နှစ်ပြည့်ခဲ့ပြီဖြစ်ပေမဲ့2016ခုနှစ်မှာအဖွဲ့လိုက်လုပ်ငန်းတွေရပ်ဆိုင်းခဲ့ခြင်းကစလို့အဖွဲ့ရဲ့ Twitter အကောင့်ကလည်း post တွေပုံနေကျင်တာရောကြသွားခဲ့ရပါတယ်။အဖွဲ့တွေကအဖွဲ့ဝင်5ဦးလုံးကတော့အဲ့ဒီ social media ပေါ်မှာ follower တန်း30ကျော်စီရှိနေတာဖြစ်ပါတယ်။ BTS အဖွဲ့ဝင်တွေရဲ့ကိုယ်ပိုင်အကောင့်မှာတော့ follower 38.5 နှစ်တန်းရှိပြီးသူရဲ့တရားဝင် promotion ဆိုင်ရာအကောင့်မှာတော့ follower 43.5 million ရှိနေပါတယ်။BTS အဖွဲ့ကိုရော American Magazine Time ကတနစ်တာအတွက်အကောင်းဆုံးဖျော်ဖြေသူတွေအနေနဲ့သတ်မှတ်ထားပါတယ်။ BTS နဲ့ One Direction တို့ရဲ့အနောက်မှာလက်ရှိတတိယမြောက်နာမည်အကျော်ကြားဆုံးအဖွဲ့ကတော့ follower 23.4 million ကျော်ရှိတဲ့ Coldplay အဖွဲ့ပဲဖြစ်ပါတယ်။ပုံမှန်အားဖြင့်ဆိုရင်တော့အဖွဲ့တွေဟာတည်သက်အနည်းပညာရှင်တွေထက် Twitter ပေါ်မှာတည်ရှိကြတာနဲ့ပါပါတယ်။လက်ရှိ Twitter မှာ follower အများဆုံးအကောင့်ပိုင်ရှင်တွေကတော့ American သမ္မတဟာ Barack Obama အဆိုတော်တွေဖြစ်ကြတဲ့ Justin Bieber, Katy Perry နဲ့ Rihanna, ဘောလုံးသမား Cristiano Ronaldo တို့ပဲဖြစ်ကြပါတယ်ရှင်။